မင်္ဂလာပါခင်ဗျာကျွန်တော်မြောက်ပုံနဲ့တော့ပြည်တွင်ဆရာရန်နိုင်ထွန်းရန်ကုန်မြို့တော်မှဆရာထံပြည်တွင်မဲ့အပရိသတ်ဖမရှင်ဖနေသားသမားအားလုံးကိုစိတ်နှဖျားကြမ်းမချမ်းသာပါစေကြောင်းဥစွာပဏာမနှုတ်ခွန်းဆက်တာအပ်ပါပဲမင်္ဂလာပါတန်နည်းငယ်တွေသားသမီးများခင်ဗျာစက်တင်ဘာလ6လပိုင်းစက်တင်ဘာ10ရက်ကနေ23ရက်အတောအတွင်းမှာအင်မတန်အကျိုးပေးမှလာတလာဖြစ်တယ်ရောင်းလန်းဝန်လန်းလုပ်ငန်းစီးပွားရောင်းကုန်ပစ္စည်းတို့နဲ့ပတ်သက်ပြီးအောင်မြင်မယ်။ကံထုညံထုမယ်။လုပ်ငန်းစီးပွားရေးဖြစ်ဖြစ်မယ်။ကယူဆိုင်ပြရမှာကမနမသားချင်းမိသားစုကြားမှာစကားရှိတင်များတာစိတ်တဘောတာတိုက်ဆိုင်မှုအားနည်းတဲ့ဖြစ်စဉ်ပြဿနာလေးတွေကြုံတွေ့ရင်ဆိုင်ရာခင်ရှိတဲ့အတွက်စားတာတောက်တာလုပ်တာကင်တာမှာအထုကယူဆိုင်ပေးဖို့တတိပြုံးနိုင်ဖို့ဇာအနေနဲ့မြတ်တရက်ခံပြားစေ။အောင်မြင်မယ်။ဂုံတရင်တွေကြော်ဆောင်မယ်။လုပ်ငန်းစီးပွားတွေတိုးတက်အောင်မြင်နိုင်မယ်။လက်တလုံးမှာစိတ်ပန်းလူပန်းနေဖြစ်ရတတ်တယ်အာမခံတတ်သိလိုက်လက်မှတ်ရေးထုတ်လူငယ်ကိစ္စတရီထားရမယ်တိုးရွယ်သူငယ်ရွယ်သူအိမ်ောင်ကြီးစားတာကံကောင်းမယ်လေးဆက်ကြော်တတ်တယ်တာမကြီးစားတာညံတာလီခါယူခါဆက်ခါကိုက်စိတ်ယုံစိတ်ခံပူတမှုခံယူရခြင်းနဲ့ရှိတယ်ခရူးဆိုင်ပေးပါ20ရက်ကြော်မွေးဖစားတာရှင်နေနန်းနဲ့လူငယ်ပြတနာပိုင်ခရူးဆိုင်ပေးဖို့ဇာအနေနဲ့မေတ္တာရက်ခံပြားစေတန်နေငယ်တွေသားသမီးခင်ဗျာဘုဒ္ဓဟူသာသမိဇာတာပတိသာသမိတို့နဲ့ကောင်းကျိုးပြုမယ်။ရောင်းကြီးဝယ်ရေးကိစ္စရောင်းကုန်ပစ္စည်းအရောင်းဝယ်လုပ်ငန်းကိစ္စရတုနဲ့ပတ်သက်ပြီးတော့ဒစိတ်တပိုင်းအကျိုးဖြစ်စေမယ်။ကောင်းကျိုးဖြစ်ထွန်းမယ်အကျိုးပေးမယ်။ကယူဆိုင်ပေးရမှာကအကျော်ရှင်ဇတ်အုံဇတ်ကြောအုံနောက်ကြောအာယုံကြောအကျော်ရှင်အကိုက်ခဲတို့နဲ့ပတ်သက်ပြီးတော့ဂျာမိုက်ခန္ဓာပိုင်းအထုကယူဆိုင်ပေးရမယ်။ဘုဒ္ဓဟူသာသမိဇာတာပတိသာသမိအကျိုးပေးမယ်။အနောက်ဖက်မြောက်ဖက်လုံးဝညာအိညာနေခရီးသွားတာမျိုးခရူးဆိုင်ပေးရမယ်။နေအိမ်မှာအသုံးအဆောင်မလိုလားအတက်ပစ္စည်းပစ္စအပြည့်စေရှင်ဆုံးပြတ်ပေးပါ။အောင်မြင်မှုကံတူညာတူအကျိုးတူစီးပွားတူကောင်းကျိုးတူဖြစ်ထွန်းလာမယ်။စတူရှေယာရောင်းလာဝန်လာကိစ္စရက်တွေတတိတတအကျိုးပေးမယ်။အဓိကကြားမရင်ပိုင်ကိုခရူးဆိုင်ပေးဖို့စာနေနဲ့အထုမြတ်တာရက်ခတာ။ဤတလားတာမှာအကျိုးပေးစေမယ်အရောင်ကာလာမှာဆိုလို့ရှိရင်ပေါ့အရောင်အသွေးမှာပန်းနူရောင်စိတ်များရောင်ရွှေအိုရောင်ဆိုတဲ့အကြောင်းလေးတွေဟာမွေးနေ့နေ့မှာတန်နေငယ်တွေနေ့တို့မှာကောင်းကျိုးဖြစ်စေမယ်။ညာညာနေ့ခရီးအနောက်ဖက်မြောက်ဖက်သွားလာခြင်းစင်ကျင်ရမယ်။အကျိုးပေးကိန်းငန်းတို့မှာတုံညာကိန်းငန်း၊ရှောက်ကိန်းငန်း၊ရှစ်ကိန်းငန်းတို့ဟာတန်နေငယ်တွေသားသမီးများကိုစက်တင်ဘာလ6လပိုင်းမှာအကျိုးထုစေမယ်။အောင်မြင်မှုတို့ဖော်ဆောင်ပါမယ်။ကောင်းကျိုးတို့ဖြစ်ထွန်းမယ်။ဤတလားလုံးလုံးမှာကံကောင်းခြင်းလက်ပွင့်ခြင်းလုံငန်းစီးပွားတို့ဖြစ်ထွန်းအောင်မွေးနံ့တော့မွေးနံ့တော့တတ်နည်းငယ်တွေနေများတတ်နည်းငယ်တွေနေများမှာတတ်နည်းငယ်တွေနေပေါ့နော်နေဘုရားသာ၎င်းတတ်နည်းငယ်တွေချိုးတောင်းလိုက်တော့၎င်းပဲကိတ်တက်တော့ဗကံပြားလေးနဲ့ကတ်လို့ပူစော်ပေးပေးပါနေလေမွန်လွဲ့ညနေစောင်းမှာဆုံးပြီးတော့မိသားစုတွေလည်းဝင်ငါစားတောင်းလို့ရနိုင်ပါတယ်ပဲကိတ်တက်တော့မပြန်မကွက်ကဲ့လို့ဥစားပေးပေးပါတန်နည်းငယ်သားသမီးများကိုယ်စိတ်နှပြကြားမှချမ်းသာတော်မူကြပါစေလို့ဇာအနေနဲ့ဥစွာပနမစုံမကောင်ဆုတောင်းမြတ်တာပို့တာအပ်ပါလေဆက်လက်ပြီးတော့ဆက်ဆွေးနဲ့ဟောပြောပေးသွားမယ်နေနာကတော့တန်နန်းလာသားသမီးများရဲ့ကံကြမှာကံစာတာဟော့စတန်လေးဖြစ်ပါတယ်မင်္ဂလာပါတန်နန်းလာသားသမီးများခင်ဗျာတန်နန်းလာသားသမီးများရဲ့ကံကြမှာရာသီဂျိုးစိနှက်ခတ်တွေကြီးကြိုက်တဲ့အခိုက်ကောင်းကျိုးကောင်းရာကောင်းလတ်စီးပွားစာတာကံတို့နဲ့ပတ်သက်ပြီးထူးခြားဖြစ်စဉ်ရုပ်တွေအောင်မြင်မှုကိုဖော်ဆောင်ပို့စားတာဆန်နေတယ်စက်တင်ဘာလ6လပိုင်းမှာကံထူးခြင်းတွေထပ်မှာတန်နမသားသမီးကနံပါတ်1သွားနေတာနံပါတ်1ကံကောင်းတဲ့စာတာရှင်တက်လာလို့လို့မှာတန်နမသားသမီးမမျော်တဲ့ဘက်လုပ်ငန်းဖြစ်မယ်ရောင်းရည်ဝယ်ရည်စားတော့ကုန်ကုန်စီစောင့်လို့ရည်အိမ်ချမ်းကြီးတို့နဲ့ပတ်သက်တဲ့အကျိုးကျေးဇူးအကျိုးထုတ်အမတန်တနလသာသမီကံထုမလာစက်တင်ဘာလ6လပိုင်းဖြစ်ပါတယ်ပထမကံထုရှင်အောင်မြင်ဆုခွမဲ့ဇာတာရှင်ဖြစ်တယ်အိမ်ငောင်ကြီးစိတ်အခမ်းမတဲ့ဖြစ်ရတတ်တယ်ပြိုရွယ်ငယ်ရွယ်သူကြားမှာမလိုလားအတက်ကိစ္စရက်တွေပေါပေါကင်းရှိတယ်ရှေတောင်းနဲ့လက်လက်နဲ့ရှေတောင်းလမ်းဆောင်လောက်ဖထိခအနာတရာရတာသူထွက်တာရောအနာတရာကယူဆိုင်တယ်၃ဆက်ကျော်တတ်တယ်မှာမလိုလားအတက်လူငင်းကိစ္စရုံမြင့်ကနာပြတ်တလားဖြစ်ရှင်ရခင်ရှိတယ်စက်တင်ဘာလစက်တရရနဲ့စက်တန်ဘာလ25ရက်အတွင်းကိုတော့အထုကယူဆိုင်ပေးပါတနင်္လာသားသမီးများစက်တန်ဘာလ
17ရက်နဲ့25ရက်အတွင်းမှာလုပ်ငန်းကိုင်ငန်းစီးပွားလှုပ်ဆောင်ရေးလုပ်ငန်းရေးပိုင်းတည်ထားပိတ်မဲ့30ကျော်တန်လေးဆက်မပြေခင်တည်ရွယ်စားတာရှင်နဲ့အတွက်မလိုလားအတက်ကိစ္စရည်တွေဖြည့်ရှင်ရပြီရှိကယူဆိုင်ပေးဖို့စားအနေနဲ့အညာကနေမေတ္တာရက်ခံပါရစေအောင်မြင်မှုဖော်ဆောင်မဲ့ကောင်းကျိုးတို့ဖြစ်ထွန်းမဲ့ကြိုးစားမှုကောင်းကျိုးခြေတို့တော့ခံစားဆန်းစားရမယ်အောင်မြင်မှုဖော်ဆောင်ဖို့စားတာကကောင်းကိုစားအနေနဲ့တွေးမြတ်ထားပါတယ်ကယူဆိုင်ပေးရမှာကနေတူနန်းတူတနင်္လာနဲ့စန္ဒီစန္ဒီနဲ့တနင်္လာမတင်မမြတ်မပြေမလည်းဖြည့်ရတတ်တဲ့ဤနေနဲ့နှစ်ခုကတော့ကောင်းကျိုးမပေးအဖြူရောင်စိတ်လူရောင်မိုးပြရောင်ဤကာလဤအရှောင်းအသွေးသုံးမျိုးသောအရာမှာအကျိုးဖြစ်စေကောင်းကျိုးဖြစ်ထွန်းလုပ်ငန်းရေးတို့နဲ့ပတ်သက်ပြီးအောင်မြင်မှုဖော်ဆောင်သွားမယ်ကောင်းကျိုးတို့ဖြစ်တင်လာလိမ့်မယ်အောင်မြင်မှုတို့ဖော်ဆောင်ဖို့အတွက်စာအနေနဲ့တွေးမြတ်ထားပါတယ်ဂယူးဆိုင်ပေးရမှာကနည်းနည်းလေးအစာအသောက်အောအံမှုမောရှေတောင်းနဲ့လက်လမ်းစုံလမ်းခွလမ်းမရန်လမ်းကြောင်းတနည်းအားဖြင့်ဟိုကာလမစပိတ်ဆိုင်ကဲမိပွားတိကနာပြသူထွက်တိုင်းတို့ကြုံညာတက်တဲ့အတွက်စာတောက်သွားလာတတိဝရိယနေပြရမယ်ထိခိုက်တိုင်းရမတော်တဆပုံပဲရှေလက်အနာတရားတို့ကြုံညာတက်တဲ့အတွက်လမ်းဆုံးလမ်းခွာတို့ပေါ့ဤစက်တန်ဘာလ6လပိုင်းအထုခရိုးဆိုင်ပေကိုစာအနေနဲ့မြတ်တာရက်ခံပြရစီအကျိုးပေးကိညာဏအကျိုးပေးကိညာဏတို့မှာ5ကိညာဏ6ကိညာဏ3ညာကိညာဏများအကျိုးဖြစ်စေပါမယ်။ကောင်းကျိုးတို့ဖြစ်ထွန်းမယ်။နန္ဒသာသမီးများဘယ်ကြောင့်ဓမ္မစစ်ဆန်းနေဘဲစုတံကြောတပတ်ကံလေးနဲ့ဆူတောင်းပေးပါ။အခက်အခဲညမှာမကောင်းတဲ့အနောက်ချက်တွေပင်းစံဝေးပါမယ်။ပြုံးပြောရှင်ပြောနိုင်မယ်။ကောင်းကျိုးများဖြစ်ထွန်းလာပါလိမ့်မယ်။တနန္ဒသာသမီးအပေါင်းတို့ရင်စာတာများဖြေဝနိုင်ကြပါစေ။ဆက်လက်ပြီးတော့စာနေနဲ့ဆွေးနွေးဟောပြောပေးလို့တဲ့နေနဲ့လေးကတော့အင်္ဂါသာသမီးရဲ့ကံကြာမှာကံစာတာဟောစတန်လေးဖြစ်ပါလေ။ဒီလားမှာကံစားတာညံစိုးစားတာရှင်ဖြစ်နေတာတော့အင်္ဂါသားသမီးကြီးဖြစ်နေပါလေအင်္ဂါသားသမီးများခင်ဗျာဣတလတာကာလမှာအတိုက်ခိုက်နောင်ညစွာကြုံညာတတ်တယ်ရောကျေးပေးရတာအလုတ်ကိုင်းကြီးထိခိုက်တာအလုတ်ပြုတ်တာတွေကြုံညာတတ်တယ်လာမွေးနေစားတာရှင်တွေပို့ပြီးကယူဆိုင်ပေးပါမွေးနေစားတာရှင်တွေမှာဆိုလို့ရှိရင်6လပိုင်း9ရက်ကနေ6လပိုင်း21ရက်မွေးနေစားတာရှင်တွေအလုတ်အကန့်အခွင့်လန်းတွေထိခိုက်စရာတွေကြုံညာတတ်တယ်ကြောကြီးယောဂအေးကြီးရတာကြုံညာတက်တယ်ကြောထားဆုတ်ထားတဲ့ကိစ္စတွေလွဲလျှော်သွားတာလုံဝေပြဿနာဖြစ်ရှင်းရတာတွေစိတ်ဆင်းရဲစိတ်အနောက်ချက်ဖြစ်စဉ်မျိုးတွေကြုံတွေ့ရတတ်လို့အထုခရိုးဆိုင်ပေးဖို့တတိပြုံးနိုင်ဖို့တတိပြုတ်ဖို့စာအနေနဲ့အင်ညာကလည်းမေတ္တာရက်ခံပါရစေနော်တနင်္ဂနွေသာသမီဂျာတာပရိသာသမီတို့နဲ့စတုရှယလုံငန်းလောက်ကန်ဆောင်ရတဲ့အကံကဏမှာကောင်းချိုးဖြစ်စေဂျာမိုင်းစာတာမှာခါယုခါကိုင်အစအတော့အောအံမှုမောတို့အထုခရုဆိုင်ပေးဖို့လိုအပ်မယ်တောင်ရက်အရှိအရက်တောင်ရက်နဲ့အရှိရက်မွေးနေ့အင်္ဂါနေ့ညအိမ်ညနေရေချောင်းခရီးလေချောင်းခရီးတွားခြင်းလာခြင်းမျိုးခရုဆိုင်ပေးဖို့စမ်းနေတဲ့မေတ္တာရက်ခံပါရစေကောင်းကျိုးထူးခြားမယ်ရှေ့နောက်လနောက်လမှာကောင်းကျိုးဖြစ်မဲ့အနေထားလေးကြတော့အများကြီးတွေးမြင်ထားတယ်လက်တော်စက်တန်ဘာလတလဟာကံစားတာညံ့တဲ့အတွက်အာမခန္ဓာတသက်လိုက်တာလမ်းမယူတာတောင်းဝင်ယူမှုတောင်းဝင်ခံမှုပြင်းပြင်းထန်ထန်တော့ရောကြီးရောစားအရောစားကိစ္စရက်တွေအထုတတိထားတင်းပါတယ်ဂယုစိုက်ပေးဖို့လိုအပ်တယ်ရှင်းရှင်းမြတ်တာရေကောင်းတဲ့အိမ်တော်ရေးသိမြတ်မယ်တဏှာဖြင့်ပြိုရွယ်ငယ်ရွယ်သူတို့ရဲ့စမ်းစာတာလေးတွေကောင်းတယ်အစ်စ်စမ်းနေပွင့်လန်းတာရှစ်ခင်ရွရကျင်တာတို့အချစ်စစ်အရှင်မမြတ်တာစစ်တို့နဲ့ကြုံညာတတ်တယ်လားလေးတက်လာအတိကတော့စိတ်ပမာလူပမာတော့ဖြစ်ရတတ်တယ်။ဤတလမှာကံကောင်းခြင်းလက်ပွင့်ခြင်းလုံနာစိပတော့အောင်မြင်စေခြင်းဖြစ်စေလို့တဲ့အတွက်ဘဲကလာဟင်တပွဲဘဲကလာဟင်တပကံများမွေးနေ့အင်္ဂါနေ့စက်တင်ဘာလမှာရုံယုံကြည်ကြည်မပြတ်မကွက်မိမိနေအိမ်၌တော်လောက်ောက်နေအိမ်ဖျား၌တော်လောက်ောက်မပြတ်မကွက်ကတ်လို့ပူဆောင်ပေးပေးပါလို့ကျွန်တော်များပုံနဲ့တော်ပြီးစာရနိုင်ထုံးမှုမှာအင်္ဂါသာသမီးများအားလုံးအတွက်ကောင်းကောင်းစေလိုခြင်းအတွက်ကတ်လူပူဆော်ပေးပြီးပုံမေတ္တာရက်ခံပါစေ။အင်္ဂါသာသမီးများအားလုံးကိုယ်စိတ်ငပ်ပြားချမ်းမာချမ်းသာအောင်မြင်နိုင်ကြပါစေလို့ဆန္ဒနဲ့ဆုတောင်းပေးပါရစေ။နော်။အောင်မြင်ပါမယ်။ချမ်းမာချမ်းသာမယ်နော်။ဆက်လက်ပြီးတော့ဆန္ဒနဲ့ဆွေးနွေးဟောပြောပေးပေးမယ့်နေနာလေးကတော့ဗုဒ္ဓဟူသာသမီးရဲ့ကံကြမှာကံစာတာဟောဆန္ဒဖြစ်တယ်။ဗုဒ္ဓဟူသာသမီးများအတွက်ကတော့22ရက်ကနေ28ရက်ကလေး
အဲ့ဒီရက်ကလေးပဲညက်တယ်စက်တင်ဘာလ6လပိုင်းတလလုံးမှာဒုတိယကံကြမ္မာကံစာတာကံကောင်းတဲ့စာတာရှင်ညာဘုဒ္ဓကုသသမီးတွေဖြစ်တယ်အယောင်အဝယ်ပဲဖြစ်ဖြစ်လုပ်ငန်းရေးပါရာထူးရေးရာကုန်ရေးအစုရှယာရောင်းကဝလန်ဘယ်လိုနေရာမှာပဲဖြစ်ဖြစ်ဝန္တာကြာသတင်းကောင်းကြားရမယ်ရာထူးတိုးမယ်အောင်းမြင်မယ်အစမပြေဘူးဖြစ်နေတဲ့ရာသီဂျုံနဲ့ခတ်ကြည့်တာအိမ်အောင်ကြီးပြိပခ30ကျော်တက်40ကျော်တက်အိမ်အောင်ကြီးပြိပခရုံရောက်ခိုင်းရောက်ရုံမြင့်ကာဏအမှုခင်းပြဿနာတို့တော့ရင်ဆိုင်ဖြစ်ရှင်ရပါသေးစားတာဖြစ်ဒါကြောင့်အထုတက်တယ်စားတော့သွားလာလောက်ကင်ခရူးဆိုင်ပြီးကိုတတိပြုနိုင်ကိုစားနေတယ်မေတ္တာရက်ခတ်အောင်မြင်မဲ့ကုံတရင်ကျော်ဆောင်မဲ့စီပွားကံတို့တို့တက်မယ်ရောင်နာဝလလုပ်ငန်းတို့အောင်မြင်မယ်လက်တော်တော့စားတာကံလေးတွေနိုင်နေတယ်ပါလုံးလုံးပါကင်ငယ်ပါပြော့ပြော့ပါဆူဆူအနောက်အရှက်အဟံတားလို့ကြုံတွေးဆုံဆွေးနေတဲ့အခိုက်မလို့ခရူးဆိုင်ကိုစာမြတ်တာရက်ခံပြစေအောင်မြင်မယ်ကုံတရင်ကြော်ဆောင်လဲစီပါကံတိုးတက်မယ်ကောင်းသောခြေသူဖြစ်မယ်ဒေါသစိတ်ကလေးထိမ့်ပြီးကိုစာနေတဲ့မြတ်တာရက်ခံပြစေကုသိုလ်ကံကြမှာကုသိုလ်ကံစာတာကံပွင့်လက်ပွင့်တာအောင်မြင်မှုစုခွတ်တဲ့ကောင်းကျိုးတို့ဖြစ်တော်မူစာနေတဲ့တွေးမှတ်ပါလေဒေါသစိတ်ကလေးတော်နဲ့ထိမ့်ပြရမယ်ตาကြီးသမီးနဲ့ပတ်သက်ပြီးဆုံဆုံမရတာသားသမီးတို့နဲ့ပတ်သက်တဲ့ပြဿနာလေးတွေကြုံတွေ့ရခြင်းရှိနေတယ်။ဂျာမိုင်းရဲ့ကံကြမှာဂျာမိုင်းစာတာမှာနှလုံးသွေးအားနေတာနှလုံးအားနေတာတနည်းအားဖြင့်အဆုတ်ရောက်တာချောင်းဆုတ်ရင်ချက်တို့အထုခချူဆိုက်ပေးပါအစာအတော့အပူအေးမများတာခရူးဆိုက်ပေးရမယ်စက်တင်ဘာလ6လပိုင်းရက်30မှာဗုဒ္ဓဘုရားသမီးများရဲ့ကံကောင်းခြင်းလက်ခွင့်ခြင်းဖြစ်စေဖို့အတွက်ပဲကကြောတပတ်ကံများကတ်လို့ဖူစော်ပေးပေးပါလုံငန်း၊ကိုင်ငန်း၊စီပွားစားတာရောင်ရွေရဲ့ကိစ္စရတုအစစရအောင်မြင်လာမယ်။ကောင်းသောအကျိုးတရား၊ကောင်းသောအကြောင်းတရား၊ကောင်းသောအကျိုးကျေးဇူးတို့ဖြစ်ထွန်းမယ်။အကျိုးပေးကိင္ကနမှာဆိုလို့ရှိရင်နှစ်ကိင္ကန၊ကိုးကန၊သုံးညာကိင္ကနတို့အကျိုးပေးမယ်။ကောင်းကျိုးတို့ဖြစ်ဆုံးမယ်။နည်းနည်းလေးစကားအငင်းခုံစကားများချမ်းဖြစ်တာတို့စင်ကြံပေးပေးဖို့စားနေလေ။မြတ်တာရက်ခံပြရစေ။ကောင်းကျိုးဖြစ်ထုံးဖို့စီပွားစာတာတပ်ဖွဲ့တို့စားနေတဲ့ညနေဘုဒ္ဓဘုရားသခင်များအဆုံနှလုံးနည်းနည်းလေးကြားမိုက်ခါလာခရူးဆိုင်ပေးပါလို့စားနေတဲ့မြတ်တာရက်ခံပြရစေနော်။အောင်းမြတ်မယ်။စီပွားကံတို့ဒုတ်တက်မယ်။ဒုတိယကံစာတာကံကောင်းသောစာတာရှင်ကြီးဖြစ်တယ်။ရောင်ရည်ဝယ်ရည်လုပ်ငန်းစီပွားတို့အောင်းမြတ်မယ်။လာလေးတလာဖြစ်တယ်။ကောင်းကျိုးဖြစ်ဖို့စားနေတဲ့အတွင်းမြတ်ထားပါလေ။တတောင်းတနေရာမှာအိမ်ချမ်းကြီးရောင်းလန့်အိုးအိမ်ပိုင်ဆိုင်မှုရွှေဝင်ဝေးဝင်လာကုသိုလ်ကထူးခြားမဲ့လာလေတလာဖြစ်ပါလေ။ပဲကဲ့ကျော်တပတ်ကံကိုမပြတ်မကွက်ကတ်လို့ပူဆောင်ပေးပေးပါလို့စားနေတဲ့အထုမေတ္တာရက်ခံပြားစေ။စိတ်ရေးချမ်းသာကိုရေးချမ်းသာလို့သွားနာတာလာလတ်တာရပါစေလို့ပုတ်တော်ဖူသားသမ ्या အားလုံးအောင်မြင်ပါစေကြောင့်ဆုံးမကောင်းဆုံးတောင်းမေတ္တာပို့တာအပ်ပါလေ။ဆလာပြီးတော့ဆရာနေနဲ့ဆွေးနွေးဟောပြောပေးမယ့်နေနဲ့လေးကတော့ဂျာတာပရိသသမြကံချာမှာကန်စာတာဟော့စတန်လေးဖြစ်ပါတယ်။နေလေးတည်ထားပြရမှာကဒီလက်အောင်ငါတစ္ဆာဖောက်ခံရတာသားရီတမီးအိမ်ချမ်းကြီးအမွေဆိုင်လုပ်ငန်းကိစ္စရောင်းဝယ်ရေးငွေကြေးအကျွေးမီတို့နဲ့ပတ်သက်တဲ့ကိစ္စရက်တွေဖြည့်ရှင်းရခြင်းရှိနေတယ်။ဒါကြောင့်အထုတက်လက်ကလေးဆိုင်ဖို့ရောင်းလာဝန်လန်းကိစ္စရက်တွေလည်းအောင်မြင်မယ်။ကောင်းသောအကျိုးကျေးဇူးတို့ဖြစ်ထွန်းရမယ်။တနည်းအားဖြင့်စားတော့ကုံစီနဲ့ပတ်သက်တာစားတော့ကုံတို့နဲ့ပတ်သက်တဲ့ရောင်းလဝလကိစ္စရက်တွေလည်းအထုတက်လည်းအောင်မြင်ဖို့စားနေလည်းညံ့ပါတယ်နော်ဂျာမားရေးကာလဂျာမားရေးအခန့်ကာလဆိုလို့ရှိရင်သွားခတွင်းနဲ့ပတ်သက်တဲ့ဝေဒနာမကောင်းဘူးသွားကြိုက်တာသွားနာတာစိတ်ယုံစိတ်ခံပြတာပုတ္တမှုခံယူရတာတွေကြုံတွေ့ရတတ်ပါတယ်အောင်မြင်မယ်ကုသိုလ်ကံတို့ထူးခြားမယ်ရောင်းလဝလလုပ်ငန်းစီးပွားတွေကံကောင်းခြင်းမျိုးဖြစ်စေဖို့အတွက်ဘဲဓမ္မနေဖျားရှင်တော်မြတ်ကိုကတ်လူပူဇော်ခြင်းတော်၎င်းမွေးနံ့တော်ဂျာတာပရိချုံတော်၌ကတ်လူပူဇော်ခြင်းတော်၎င်းမပြတ်မကွက်ကတ်လူပူဇော်ပြီးဆရာနေနဲ့ဆရာရက်ခံပြစေကံတို့ထူးကြမယ်လုံငန်းစီပွားတို့အောင်မြင်မယ်ကောင်းသောအချိုးကျေးတို့တို့ဖြစ်တည်မယ်ရုံယုံကြည်ကြည်မပြတ်မကွက်ကတ်လူပူဇော်ပြီးပါလို့ဆရာနေနဲ့မြတ်တာရက်ခံပြစေနော်ဂျာတာအားလုံးကိုစိတ်နှပ်ကြကြမှာချတော်တော်မူကြပါစေ။ဆက်အနေနဲ့ဆက်လက်ပြီးတော့ဆွေးနွေးဟောပြောပေးသွားမယ်။နင်းနံလေးကတော့ဆက်လက်ဆွေးနွေးဟောပြောပေးမယ်။နင်းနံလေးကတောက်ကြသားသမီးရဲ့ကံကြမှာကန်စာတာဟော့စတန်လေးဖြစ်ပါလေ။တောက်ကြသားသမီးခလာစက်တင်ဘာလ6လပိုင်းမှာတတိယကန်စာတာကံကောင်းသောစာတာရှင်လေးဖြစ်တယ်။
တနည်းအားဖြင့်စိတ်ရောအလုပ်ရောရောင်းရည်ဝယ်ရည်လုပ်ငန်းစီးပွားတို့နဲ့ပတ်သက်ပြီးတော့အောင့်မြင့်မယ်စိတ်ရောအလုပ်ရောရောင်းလာဝယ်လန့်လုပ်ငန်းကံကံစီးပွားရေးအကန့်ကံလာတို့နဲ့ပတ်သက်ပြီးတော့ကောင်းကျိုးတို့ထူကြမယ်အမြော်လည်းပဲမထမဖဲ့ရင်းနေလုံနဲ့လားလုပ်ငန်းကိုင်းကအကျိုးပေးတာလုပ်ငန်းအကျိုးအမြတ်အကျိုးကျေးဇူးခံစားရတာထူးထူးခြားခြားတွေဖြစ်ထွန်းတယ်တနည်းအားဖြင့်ဆရာလူပုဂ္ဂိုလ်တို့ရဲ့ရှင်မြောက်စားခြင်းလေးစားခံယူခြင်းတို့ကြောင့်များတတ်တယ်တတိထားရမှာက20ကျော်သက်အိမ်ကောင်းရှင်20ကျော်သက်လုံငန်းရင်းတို့နဲ့ပတ်သက်ပြီးတော့အထုကကျူးဆိုင်ပြီးဘုရားမြတ်တာရက်ခံပြားစေလက်တော်မှာစိတ်တန်ရာတွေလုံငန်းကံတွေပြဿနာကိစ္စရက်ထေကြမှာကျူးဆိုင်ရမယ်နာမည်နာမည်ပြတ်တာတို့နာမည်အလွဲသုံးစားခံရတာတို့မိမိကိုစိတ်အနောက်ချက်ဒုက္ခပေးတာတို့ကြုံတွေ့ရခဲ့ရှိလို့ဆရာအနေနဲ့အထုကကျူးဆိုင်ပြီးဘုရားတည်ပြုနိုင်ဖို့ဆရာမြတ်တာရက်ခံပြားစေစက်တင်ဘာလ6လပိုင်းတလလုံးလုံးမှာကံကောင်းချက်လက်ပွင့်ချက်လုံငန်းစီးပွားဖြစ်ထွန်းချက်ကောင်းသောအကြောင်းတရားများဖြစ်စေလိုတဲ့အတွက်ပဲရာစာဟင်းချုံရည်တစ်ခွက်ကတ်လို့ပူဆော်ပေးပေးပါပဲရာစာဟင်းချုံရည်တစ်ခွက်ကတ်လို့ပူဆော်ပေးပေးပါမွေးနေ့တောက်ကြတဲ့ချုံရည်အိမ်မှာလုံငန်းကိုင်းငန်းရောင်းလန်းဝန်လန်းလုံငန်းစီးပွားတို့အောင်မြင်မယ်ကောင်းသောအကျိုးကျေးဇူးတို့ဖြစ်ထွန်းမယ်စီးပွားကံတို့တိုးတက်အောင်မြင်နိုင်မယ်တောက်ကြသည်များအားလုံးအောင်မြင်နိုင်ဖို့ဆုမကောင်းဆုတောင်းမြတ်တာပို့တာတဲ့အကျိုးပေးကိင္ကဏ္ဍမှာတေကိင္ကဏ္ဍခုနှစ်ကိင္ကဏ္ဍကိုယ်ခန္ဓာများအကျိုးပေးမယ်အနောက်ဖက်အရှိဖက်ခရီးသွားတာလာတာကယူဆိုင်ပေးပါလို့စာအနေနဲ့မြတ်တာရက်ခံပြားစေပန်နူရောင်နော်အဖြူရောင်ပန်းနူရောင်စိတ်နူရောင်တို့အကျော်ပေးမယ်နော်အဖြူရောင်တို့အစိမ်းရောင်တို့ပန်းနူရောင်တို့အကျော်ဖြစ်စေမယ်အကျော်ပေးမယ်နော်ကောင်းကျိုးမင်္ဂလာတို့ဖြစ်တော်ပါလိမ့်မယ်ဆက်လက်ပြောဆက်ဆွေးနွေးဟောပြောပေးမယ်နေနယ်လေးကတော့စက်နေသားသမီးများရဲ့ကံကြမှာကန်စာတာဟော့စတန်လေးဖြစ်ပါတယ်စက်နေသားသမီးခင်ဗျာစက်တင်ဘာမှ6လပိုင်းမှာဒုတိယကန်စာတာညနေစာတာရှင်နေဖြစ်နေတယ်ပထမကညနာကအင်္ဂါဒုတိယကစနေဒါကြောင့်အာမခံသတိလလမ်းမှရေးထုတ်ပဝင်းချင်းအိမ်နေချင်းလူငင်းပြဿနာရင်ဆိုင်ဖြစ်ရှင်းရတာဒီကြောင့်များတတ်တယ်မိမိနဲ့အိမ်မိသားစုဈာမကြီးညံ့တာစေဦးစေကပူတာမှုခံယူရတာလုပ်ငန်းကြီးနဲ့ပတ်သက်ပြီးစိတ်အနှောင့်အယှက်တွေကြုံတွေ့တာလေစက်တင်ဘာလ6လပိုင်းမှာရည်ရွယ်ချက်တွေအောင်မြင်ဖို့စတာမှာရှိတယ်နည်းနည်းလေးစိတ်ပန်းလူပန်းတော့နည်းနည်းဖြည့်ရတတ်တယ်ဒေါသစိတ်ကလေးတွေထိမ့်ပေးဖို့လုံမယ်သားရသမီးမိသားစုနဲ့ပတ်သက်ပြီးစနေသားသမီးများတို့စိတ်ပူပန်စရာလေးတွေကြုံရတတ်တယ်။ဒါကြောင့်စားတာတောက်တာလှုပ်တာကိုင်တဲ့အခန်းကဏ္ဍပိုင်းမှာအထုကယူဆိုင်ပေးဖို့စားနေတဲ့မေတ္တာရက်ခံပြားစေ။အောင်မြင်မှုတို့ဖောက်ဆောင်မယ်။လုပ်ငန်းစီးပွားတို့ဖြစ်ထွန်းမယ်။အယောင်အကျိုးပေးကာလအယောင်မှာဆိုလို့ရှိရင်စိတ်နှူးယောင်မိုးပြာယောင်ညှို့ညို့ဒါလေးတွေကတော့စက်တင်ဘာလ6လပိုင်းမှာစနေသားသမီးများတို့ကောင်းကျိုးထူးဆင့်မယ်။ကောင်းကျိုးလေးတွေဖြစ်ထွန်းမယ်။အောင်မြင်မှုကံအကျိုးပေးစီပွားကံကောင်းကျိုးပြုလာတယ်ဖြစ်တန်းလာမယ်အကျိုးပိတ်ကိင္ကဏ္ဍမှာအကျိုးပိတ်ကိင္ကဏ္ဍဆိုလို့ရှိရင်လေးကဏ္ဍ၃ကဏ္ဍ၈ကဏ္ဍဆိုတဲ့ကိင္ကဏ္ဍနဲ့အကျိုးပိတ်မယ်မြောက်ဖက်အနောက်ဖက်ခရီးသွားတာလာတာပိုင်းနေမြောက်ဖက်အနောက်ဖက်အထုကယူဆိုင်ပေးဖို့စာမေတ္တာရက်ခံတယ်စက်တင်ဘာလ6လပိုင်းမှာစနေသားသမီးကံကောင်းစေလိုတဲ့အတွက်ပဲပင်ပေါက်ကြော်တပတ်ကံများနေဘုရားရှင်တော်မြတ်ကိုယ်တော်၎င်းစန္ဒီဂျိုတောင်း၌တော်၎င်းမပြတ်မကွက်ကတ်လို့ပူဆော်ပေးပေးပါလို့ဆရာအနေနဲ့အထုမြတ်တာရက်ခံပြားစေစန္ဒီသားသမီးခင်ဗျာလုပ်ငန်းကိုင်းကန်စီးပွားစားတာအခန့်ခါနာမှာစက်တင်ဘာလ6လပိုင်းမှာနည်းနည်းလေးဒုတိယကန်စားတာညနေစားတာရှင်ဖြစ်နေတာပထမကအင်္ဂါဒုတိယကစန္ဒီလုပ်ငန်းကိုင်းကန်နဲ့ပတ်သက်ပြီးအစားအစာရခရုဆိုင်ပေးပါအောင်မြင်မဲ့ကုသိုလ်ကံတို့ကောင်းမွန်လာမယ်တရင်ကျတော့ဆောင်ပုံနောက်ပိုင်းမှာထူချဖြစ်ဆံအောင်မြင်မှုလာမှာအေကံဆစ်ဆက်ရှိနေတယ်လက်တော်ကိုလာပိုင်းမှာတော့ဇာတာကလေးနဲ့နိုင်နေတယ်ခရူးဆိုင်ပေးပါဂျာမားရေးဇာတာညံ့နေတယ်တနည်းအားဖြင့်ရင်းနှီးနှုံနှံထားတဲ့ကိစ္စရက်တွေအတွက်ပုံပြန်တောက်ကားလေးကြုံရတတ်တယ်ပဲပင်ပေါက်ကြော်တပတ်ခံများကိုဖျားရှင်တော်များကိုကတ်လို့ပူဆော်ပေးပေးမယ်အိမ်နောင်ရေးဂျာမားရေးစီးပွားရေးလိုအပ်တဲ့အခန့်ကာလဇာတာဆွေးနွေးမိနေကြတဲ့ဆိုရင်ဆရာရဲ့ဖုန်းနံပါတ်ကတော့39 45လုံး39 39 4 9 6 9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 